ဒေါနတောင်ကအကျန်းဖက်ဗမာစစ်တပ်နေရ85တက်ကလက်နက်ကြီးပစ်ထုံမှုကြောင့်နန်းဟောင်းဘက်ပစ်တယ်၊တင်ငန်းညီနောင်ဘက်လည်းပစ်နေတယ်။အခုမြဆန်နီရက်ကွက်ပစ်နေတယ်။အကျန်းဖက်ဗမာစစ်တပ်ကစပြန်ပစ်ပြီးဆိုတော့အခုတော့မြောက်ရီမြို့ရဲတော့အကျန်းဖက်ဗမာစစ်တပ်တို့အကျန်းဖက်ကရင်တစ္ဆာဖောက်နယ်ချားဆောင်တပ်အဖွဲ့တို့လှုပ်ရှားတာမြို့ပြင်ဘက်ကလက်နက်ကြီးအတန်ကတော့ကြားရတယ်။ကော့ကရိတ်မြို့နဲ့မြောက်ရီမြို့ဘက်ရှိကရင်အမျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းမဟာမိတ်တပ်ဖွဲ့များစစ်ရေးလှုပ်ရှားသည့်နေရာများဘက်တွင်ပြီးခဲ့သည့်ရက်နေ့မှစပြီးနှစ်ဖက်တိုက်ပွဲဖြစ်ပွားနေကြောင်းစစ်ရေးနယ်မြေတွင်အရေးမြင့်များအရသိရသည်ထို့သောနှစ်ဖက်တိုက်ပွဲဖြစ်ပွားနေသည့်အခြေအနေမှာယနေ့နေ့လယ်ပိုင်းအထိမြဝတီမျိုးဘက်တွင်အကျန်းဖက်ဗမာစစ်တပ်ခလာယာနှင့်ရ85နီးရှိရွှေမြဆန်ဒီကွက်တက်ရွာတက်ကုန်းနေရာများဘက်တွင်ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းစစ်ကြောင်းများနှင့်အကျန်းဖက်ဗမာစစ်ကောင်စီတပ်များတိုက်ပွဲဖြစ်ပွားနေကြောင်းမြဝတီမျိုးခံများကပြောသည်။လက်ရှိမြဝတီရှိအကျန်းဖက်ဗမာစစ်တပ်ခြေလင်းတက်ရင်ခလာယာနှင့်ရ85တက်ကဒေါနတောင်လမ်းဟောင်းတရားကျိုးနေရဘက်လက်နက်ကြီးပစ်ထုတ်တိုက်ခိုက်မှုကြောင့်အရက်သားလေးဦးပြင်းထန်ဒဏ်ရာရရှိသလိုကော့ကရိတ်နောင်နိုင်ကျေးရွာဘက်ကိုအကျန်းဖက်ဗမာစစ်တပ်ခလာယာ68တက်ကလက်နက်ကြီးပစ်ထုတ်မှုကြောင့်အရက်သား3ဦးထိခိုက်ဒဏ်ရာရရှိမှုရှိကြောင်းကရင်အမျိုးသားစည်းရုံးဤဒေသတွင်ကျန်းမာရေးဝန်ထမ်းတဦးကပြောသည်ယခုရက်ပိုင်းတွင်အောင်စရာစစ်စင်ရေးစစ်ကြောင်းများကျုံတို့ကော့ကရိတ်ကျေးရွာများဘက်တွင်အကျန်းဖက်ဗမာစစ်တပ်စစ်အင်အားတိုးချဲ့နေရယူစစ်ကြောင်းပတ်နေပြီးလှိုင်ဝအကျန်းဖက်ဗမာစစ်တပ်အမြောက်တပ်ကလေး945 946တပ်ကလေး68တပ်ခမရ948 949စစ်တပ်များမှကျေးရွာများဘက်သို့လက်နက်ကြီး6လက်ပစ်ခတ်မှုများလုပ်ဆောင်နေကြောင်းစစ်ရေးနယ်မြေတရင်ရင်းမြစ်ကပြောသည်ကော့ကရိတ်မှာအကျန်းဖက်ဗမာစစ်တပ်အောင်စီရစစ်စင်ရေးကစစ်ကြောင်းထွက်တဲ့နေရာတွေနဲ့တိုက်ပွဲဖြစ်နေတယ်။ရွာတွေကိုအကျန်းဖက်ဗမာစစ်တပ်ကလက်နက်ကြီးကြတာတွေကြောင့်ထိခိုက်တာတွေရှိတယ်။မြဝတီလမ်းဟောင်းတရားကျိုးဘက်မှာအကျန်းဖက်ဗမာစစ်တပ်ခလာယာနှင့်အရ85ကပစ်တာကြောင့်ထိခိုက်တာရှိနေတယ်။ခီးသွွားကားတွေသွားတဲ့လမ်းဘက်ကိုအကျန်းဖက်ဗမာစစ်တပ်ကပစ်တာမြေပြင်တိုက်ပွဲကတော့ကော့ကရိတ်နဲ့မြဝတီနှစ်ဖက်ညက်ပြီးအကျန်းဖက်ဗမာစစ်တပ်ကအခုတော့မြဝတီမျိုးရဲတော့အကျန်းဖက်ဗမာစစ်တပ်တို့အကျန်းဖက်ကရင်တစ္ဆာဖောက်နယ်ချားဆောင်တပ်အဖွဲ့တို့လှုပ်ရှားတာစစ်ရေးနယ်မြေတရင်ရင်းမြစ်ကပြောသည်အကျန်းဖက်ဗမာစစ်ကောင်စီတပ်ဟာနိုင်ငံတော်အဆင့်ဖြစ်တဲ့အောင်စရာလို့အမည်ရတဲ့စစ်စင်ရေးတရက်ကိုပြီးခဲ့တဲ့ဧပြီလကလေးကစတင်ဖော်ဆောင်ခဲ့တာဖြစ်ပြီးအဲ့ဒီအောင်စရာစစ်ကြောင်းဟာသုံးလကြာလာတဲ့အထိ KNU နယ်မြေဒေါနတောင်တန်းပေါ်မှာသာရှစ်မတိုးနိုင်ပဲဆက်ရှိနေတာပါ။လကြာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအထိနာနေတဲ့အောင်စရာစစ်ကြောင်းကအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေအချို့ဟာကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တွေထံလက်နက်ချလာရောက်ပူးပေါင်းတာတွေရှိနေတယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော်ဗဟိုရဲ့ဖော်ပြထားချက်အရသိရပါတယ်။အကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့အောင်စရာစစ်စင်ရေးကိုအစွမ်းကုန်ရိုက်ချိုးသွားမှာဖြစ်ပြီးအောင်စရာစစ်စင်ရေးနဲ့အတူရှေ့ရန်ကိုရောက်ရှိနေတဲ့အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်လာရောက်အနှံ့ကြဖို့ကရင်မျိုးသားလူမျိုးရေးတပ်မတော်ဗဟိုကထုတ်ပြန်ပါတယ်။ကော့ကရိတ်မြို့အနီးဘက်ပတ်လည်တဝိုက်မှာအကျန်းဖက်ဗမာစစ်ကောင်စီတပ်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော်ပူးပေါင်းတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးအကျန်းဖက်ဗမာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ကော့ကရိတ်မြို့မြောက်ပိုင်းကကျေးရွာတွေထဲကိုလက်နက်ကြီးကြရောက်ပောက်ကွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်မိမိဆန္ဒမပါဘဲအကျန်းဖက်ဗမာစစ်တပ်ထဲအတင်းအရမတုတ်သွင်းခံရပြီးအကြက်ကင်ခိုင်းစေမှုကြောင့်အောင်စရာစစ်စင်ရေးရှေ့ရန်တနေရာမှာရောက်ရှိနေတဲ့အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့နိုင်ငံတကာဥပဒေစံနှုန်းနဲ့အညီအသက်ရှင်တန်ခွင့်ရလိုပါကကရင်မျိုးသားလူမျိုးရေးတပ်မတော်ထံလာရောက်တခုတည်းသောနီးလန်းဖြစ်တယ်လို့ကရင်မျိုးသားလူမျိုးရေးတပ်မတော်ကဆိုပါတယ်လက်နက်ကြီးကြရောက်ပောက်ကွဲမှုကြောင့်ကော့ကရိတ်မြောက်ပိုင်းကျေးရွာအတွင်းရှိဒေသခံပြည်သူတွေရဲ့နေအိမ်အချို့လက်နက်ကြီးထိမှန်ပျက်စီးသွားခဲ့သလိုဒေသခံတွေကလည်းနေရဲစွန့်ခွာထွက်ပြေးတိမ်းရှောင်တာတွေရှိနေတယ်လို့ကော့ကရိတ်ဒေသခံတွေစီကနေသိရပါတယ်နေရဲစွန့်ခွာကရှေ့ရန်ရှိကရင်မျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့ထံသို့
ยาวลาบาลูกเกี่ยมยูดาลุมยาวีเตมรอยทุกเย็นจะเทมาพบยาบาชีบาเรสุไลงายันนี่มันแน่เชิงละจันทร์พระบรมศิษย์กองเสียองเสียศิษย์เสียนเอาดังกูเกี่ยมยูดาลุมยาวีเตมรอกะวิญญาณเสพจิตแคบีองเสียทุศิษย์เสียกูปูบังตะพวยเนตุสังกงยัยชูดามาพิเตลูเกี่ยมยูดาลุมยาวีเตมรอยทุกเย็นจะเทมาเปียวสุอติปีเกลาบา